kan kan ni. Sorry, but you're not 27 years. I'm never going to go so long. I'm not going to go so long. ไม่ใช่มาปูบานเอลุ Bye.
ไปเลยปูกายอยู่แล้วดิน่ะปูอยู่ล่ะไม่ชะไม่ไม่ชะไปเลยชะไปเลยเอามีแหละมีแหละมีแหละเอาดิไปเลยมาสมัยตาไลน์ไม่กองหรอกเลยอุเย่
11 တွဲပါမြန်မာစက်တက်မှတ်ဖိလစ်ပိုင်စက်တက်မှတ်11 go go Marcelli, Filipe Marcelli. Oh!
ော်ထိုးတယ်နော်အဲလာလာဟိုမအမအမအဲ့မအမဟုတ်တယ်ဗျာပထမဘွဲပါဘူးကျွန်တော်អော်ပြီးပါမယ်ကျွန်တော်ဘွဲဘွဲကြည့်နေတော့អော်ပြီးလို့မရဘူးခုမှဆိုတော့អော်ပြီးပါမယ်မြန်မာဆက်ပါဘွဲပါဆက်ခေါ်ဆန်ကားမဲ့ဖိလပိုင်ဆက်တမန်နဲ့ရှုံးသွားတယ်ကျွန်တော်တို့ကဒုတိယပွဲဒုတိယပွဲငယ်နံပါတ်1ကအမှတ်တရရင်တော့ဒီကောင်မရဘူးတားကောင်းတယ်နံပါတ်1ကအမှတ်အောက်ကနေအမှတ်နည်းနည်းလေးဟဝိုင်နည်းနည်းလေးရီးတယ်ခြေကုန်နဲ့လုံးဝဘေးခတ်တယ်
ောက်သားဝေးကြီးအဲ့လိုကျွန်တော်မမီလိုက်ဘူးအင်္ဂလိုက်အင်္ဂလိုက်မျိုးများတယ်ပွဲစားမှရောက်လာအင်ဒိုတိုင်းဖြစ်ပြီများဟုတ်တယ်ရပ်ချူဖိုက်ဖိုက်ဟောပါဘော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 တိုင်းနဲ့အစ်စ်တွေများတယ်ကွတဲ့တဲ့ခုနသွေးလေးဝင်လာတာပြင်းစရတော့ပါဟုတ်တော့ပါဒီကြိုင်းလာဒီလိုလေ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 အဲ့လိုက်လို့လားမာရီမအင်လိုခဏမမေမင်းရဲ့ဒီကောင်နဲ့တက်လိုက်နဲ့ဆင်းသွားတော့မှအတုံးသွဲမခတ်တော့ဘူးလေပြန်မမခံဘူးလေအဲ့ဒါနောက်ဆုံးတော့ခေါင်းတိုက်လိုက်တာဘယ်လိုလဲတိုက်ပြီအဲ့ဒီကောင်နဲ့အပြင်မှာတွေ့တော့ရည်ရည်လာတဲ့ကောင်နဲ့24အလုံးသေးပါ
ပြန်ရှာလားเจ้าพ่อว่าจ่อล้ําบ่จ่อล่ะจริงเลยมาจ่อบ่าวเด้อเด้อเปียTira, tira!
哎，我问他来呀。哎，我问他，哎，我问他。Steve!
ာပဲတွေ့ရတယ်ဘူးအဲ့လိုမျိုးတစ်ဖက်ကဲတယ်လို့နေပါGo, go, go.